Mama platform pray that the good card Russia Tamara Putinga, Luthi Makanjin Bene, Pongwe Tare Tamina Jango Den Sep Beba May, Russia Tamara Vladimir Putinga, that Tausangani a year she be pipare, Kaba Chantazone, Pitu Luru Ramunizo, Gons on the Ulu Lesoyame, Tamara Vladimir Putinga, Nangango Ocho de Niama, Osa Dikama Chima Bido, Tui Jango Kabaga Same Desane, Sound Chiame, Gons on CNMA, Take Songa Pawe Mare, Kaba Chantazon Pilena Saying Lewin. ကမ္ဘာထိုင်တန်းကောင်းဆောင်တွေကကိုယ်အေးကိုယ်တာဘဝနေထိုင်မှုပုံစံမှာလုံခြုံရေးတင်းကျပ်ပြီးတော့အတိုးအသိဆုံးနေထိုင်တဲ့ကောင်းဆောင်ဖြစ်လို့လေသူ့ရဲ့အကြောင်းကလူလူကိုစိတ်ဝင်စားမှုမြင့်တက်စေတာဖြစ်ပါတယ်။ကမ္ဘာတကူအထွားဆုံးတိုင်းပြည်စီးရင်ဝင်ရုရှားနိုင်ငံရဲ့ကောင်းဆောင်တစ်ဦးအဖြစ်နဲ့နာမည်ကျော်ကြားတဲ့ဗလာဒီမာပူတင်ရဲ့ဘဝအကြောင်းနဲ့မိသားစုအကြောင်းတွေကိုသိတ
ဒီနေ့အေးဆေးပြီးတော့ပြတ်သားတက်တူတယောက်အရေးပြုံးနေပြီးတော့အေးဒီအေးဆာနိုင်သူတယောက်ပုံစံအဖြစ်နဲ့သမရပူတင်ကိုတွေ့ရမှာဖြစ်ပြီးတော့သူကရှုပ်ရှက်ခန့်နေတဲ့နိုင်ငံရေးအခင်းအကျင်းလှုပ်တွေကြားမှာမိသားစုကိုဘလို့အချိန်ပေးပြီးတော့မီနီတရီမှာဆက်ဆံတက်ရလာဆိုတာကမေကုံးထုတ်မေးမြန်းခြင်းစရာကောင်းပါတယ်သမရပူတင်ရဲ့လျှို့ဝှက်နန်းနယ်လုံးနဲ့ကိုရေးကိုရာအကြောင်းတွေနဲ့တရွင်တွေကတော
Express UK တင်းထဏာတစ်ခုကပူတင်ရဲ့မိသားရေးအရာအခြေရေးပတ်သက်ဆက်နွယ်နေတဲ့အမျိုးသမီးတွေအကြောင်းတင်းထောင်လန်းစုံစမ်းမှုတွေပြုလုပ်ခဲ့ကြပါတယ်။အဲ့ဒီမှာပူတင်ရဲ့မိသားစုတွေကအမျိုးသမီးတွေကဘယ်လိုမျိုးရှိမလဲဆိုတာကိုတင်းအနမ်းခံခဲ့ကြတယ်လို့သိရပါတယ်။ ပူတင်ဟာဇနီးဟောင်းနဲ့ကြားတဲ့သမီးနှစ်ဦးကိုသူကိုယ်တိုင်မဲ့လုံခြုံရေးအဆောင်အချက်တင်းတင်းကြပ်ကြပ်ပြီးတော့နေစေပါတယ်။မိသားစုအရေးနဲ့သမီးတွေနဲ့ပတ်သက်လာရင်ဘလို့တင်းအဆနာကိုမှပေးသိစေဖို့မရှိခဲ့ပါဘူး။ဇနီးဟောင်းလာယူမီလာပူတင်နာနဲ့နှစ်ပေါင်း32နှစ်ရှိတဲ့အင်တာရွေးကိုပြီးခဲ့တဲ့2014ခုနှစ်မှာအဆုံးသတ်ခဲ့ပါတယ်။ဆယ်စုနှစ်နှစ်စုနေပါရုရှားနိုင်ငံကိုဦးဆောင
တယ်။သမီးဖြစ်သူတွေနဲ့ဇနီးတဲ့ကိုလူရှိပွဲထုတ်ခဲ့ပြီးတော့သူတို့တွေကဘလို့ဘယ်ပုံသဏ္ဍာန်ရှိတယ်လဲဆိုတာတော့လူသိနေပါပါတယ်။လူရှိမြင်ကွင်းတွေနဲ့သတင်းစာတွေမှာပူတင်ရဲ့မိသားစုသတင်းတွက်ပုံတွေကဖတ်ရခဲ့တဲ့သတင်းတွေလည်းဖြစ်ပါတယ်။အသက်33နှစ်အရွယ်ရှိပြီဖြစ်တဲ့ယခီတီရီနာပူတီနာကသမရပူတင်ရဲ့သမီးငယ်ဖြစ်ပြီးတော့သူ့ကိုကတီနာရီနာ၊လာတီမီရိုဗာ၊တီဟိုနိုဗာလို့လူသိများပါတယ်။သူမကအကြီးထက်ဆိုင်ဖခင်နေရာကိုဝင်ရောက်လာနိုင်မဲ့ထထမြမြမင်းကလေးတဦးလို့လည်းအများကခေါ်ကြပါတယ်။ဂျွန်မအကပညာရှင်ဒရိုက်တာတဦးလည်းဖြစ်တဲ့သူမကအိမ်တော်ရဲ့သားကြပြီးသူဖြစ်ပြီးတော့ပူတင်ရဲ့မျိုးဆက်ဆက်ခံမဲ့ရင်းသွေးနှစ်ဦးကိုလည်းပိုင်ဆိုင်ထားသူဖြစ်ပါတယ်။ခင်မွန်းတယ်ဖြစ်တဲ့အသက်35နှစ်အရွယ်ရှိကီရီရှာမဲလုဖ်နဲ့2013ခုနှစ်မှာလက်ထပ်ထိညာခဲ့ပြီးတော့သူကရုရှားအစိုးရစတော့ဖန်ရိုစီယာဘန်ရဲ့တွဲဖက်ပိုင်ရှင်ရဲ့သားတဦးလည်းဖြစ်ပါတယ်။ကမ္ဘာအခြားသာသောဆုံတွဲရဲ့လို့သတ်မှတ်ခြင်းခံထားရတယ်။ကက်တီရီနာနဲ့ကီရီတို့နှစ်ဦးသားရဲ့ပိုင်ဆိုင်မှုကဒေါ်လာ1ဘီလီယံထိရှိတယ်လို့ရိုက်တာသတင်းဌာနက2015ခုနှစ်မှာသတင်းရေးသားဖော်ပြထားခဲ့မှုပါတယ်။သမီးကြီးဖြစ်သူကတော့အသက်34နှစ်အရွယ်မာရီယာဗိုရွန်ဆိုဗာဆိုသူဖြစ်ပြီးတော့သူမကဆရာဝန်တဦးလည်းဖြစ်ပါတယ်။စိတ်ပီတာဘက်စ်တက္ကသိုလ်ရုရှားဘိုင်ိုမက်ဒီကယ်တက္ကသိုလ်ကျောင်းဆင်းတဦးလည်းဖြစ်ပြီးတော့အမျိုးသားကျန်းမာရေးဝန်ကြီးဌာနရဲ့အကြီးအကဲတာဝန်ကိုလည်းထမ်းဆောင်နေပါတယ်။ပူတင်ကသမီးဖြစ်သူတွေနဲ့ပတ်သက်ပြီးတော့ဘယ်တော့မှသတင်းအချက်အလက်လို့ကစကားအရပါထုတ်ဖော်ပြောကြားလို့မရှိသူဖြစ်ပါတယ်။လူတကာရဲ့စိတ်ဝင်စားမှုကိုရှောင်စေခြင်းတလို့သူတို့မိသားစုနဲ့ပတ်သက်တဲ့သတင်းတွေကအများပြည်သူလူသိရှင်ကြားဖြစ်လာမဲ့အခြေအနေတွေကိုလည်းမကြိုက်နှစ်သက်တူဖြစ်ပါတယ်။လုံးကြုံရေးကသတင်းချက်လက်တွေပေါက်ကြားမှနဲ့လူရှိထုတ်ပြဖို့မလိုလားတဲ့သမီးဖြစ်သူတွေနဲ့သူတို့တရားမိသားစုအကြောင်းအရာတွေကိုပြောဝတ်ထားခြင်းနဲ့ပတ်သက်ပြီးတော့ပူတင်ကသူ့ရဲ့အင်တာဗျူးမေးမြန်းခြင်းတစ်ခုမှဆိုရင်သမီးဖြစ်သူတွေကမော်စကိုရုရှားမှာနေထိုင်နေတယ်ဆိုတဲ့အကြောင်းနဲ့မြင်းနှစ်ဦးကိုလည်းပိုင်ဆိုင်ထားပြီးဖြစ်တဲ့ဆိုတဲ့အကြောင်းကိုပြောပြသွားခဲ့ပါတယ်။သမရတပ်သမီးတွေဖြစ်လာတယ်ဆိုပေမဲ့သူတို့ရဲ့ဘဝကိုတော်ဝင်မင်းသမီးလေးတွေလိုအထက်တန်းကြကြဂုံသိန်းကြီးမားတဲ့ပုံစံတွေမရှိစေခြင်းပဲ။တမန်ပြည်သူကလေးတွေလိုသာကြီးပင်းစေချင်တာမို့လို့ကလေးတွေနဲ့တသမီးတွေနဲ့ပတ်သက်ပြီးတော့မရှဲပေးချင်ဘူးဆိုတာနဲ့အသက်နဲ့အမည်တွေကိုယ်ရေးကိုယ်တာအကြောင်းအရာတွေကိုမပေးချင်ဘူးလို့ပြောသွားခဲ့ပါတယ်။တမီးနှစ်ဦးကသိပ္ပံနယ်ပညာရေးဘွဲတွေကိုယူထားပြီးတော့မော်စကိုမှာကြီးပင်းခဲ့ကရုရှားပညာရေးစနစ်နဲ့ပဲပညာသင်ကြားထားသူတွေဖြစ်တယ်လို့သိရပါတယ်။မိသားစုပေါ်အချိန်တိတ်မပေးနိုင်ဘူးဆိုရင်လည်းတသမီးနဲ့မိသားစုမြေးမြိတ်တွေနဲ့အတူတူပျော်ပျော်ရွှင်ရွှင်နေထိုင်နေတဲ့ဆိုတဲ့အကြောင်းကိုပြောပြသွားခဲ့ပါတယ်။